အားလုံးပဲမင်္ဂလာပါကျွန်တော်ရော်နီဆန်းလွန်ပါကျွန်တော်ဆရာကြီးမြတ်တန်းတင်မြန်မာပြန်ပေးထားတဲ့စစ်နှစ်ငြိမ်းချမ်းရေးဆိုတဲ့စာအုပ်ဖတ်ပြတာဒီကနေ့အပိုင်း139ပါအခန်း14အုံပြတ်သည့်အခါ၌ပိုးပွရများသည်ထိုမှဤမှပြေးသွားကြ၏မြည်သည့်အတွက်ကြောင့်ပြေးသွားကြသည်နီးမြည်သည့်နေရာကိုပြေးသွားကြသည်နီးထိုပုပ်စာတို့ကိုဖြေဖို့မလွယ်ချေအချို့ပိုးပွရတို့သည်အသေးကောင်များဥများအစာများကိုကြိုက်ချီ၍အုံမှထွက်လာကြ၏အချို့ကအုံတို့သွားကြ၏၎င်းတို့သည်မြည်သည့်အတွက်ကြောင့်တကောင်းတကောင်းတိုးဝေနေကြသည်နီးမြည်သည့်အတွက်ကြောင့်ကြော့တက်ကြသည်နီးမြည်သည့်အတွက်ကြောင့်ခေါင်းချင်းဆိုင်နေကြသည်နီးဤပုပ်စာများကိုဖြည့်ဆို့ရန်မလွယ်သည့်နည်းတူပြင်သစ်တို့ဆုတ်ခွာသွားသည့်နောက်၌ရုရှားလူမျိုးများသည်တခါကမော်စကိုမြို့ကြီးတည်ရှိခဲ့ပူးသောနေရာသို့မြည်သည့်အတွက်ကြောင့်စုပြုံလာရောက်နေကြခြင်းဖြစ်သည်နည်းဟုသောအချက်ကိုလည်းဖြေဆိုရန်မလွယ်လားကြ။တို့ရတွင်ကျွန်ုပ်တို့သည်အုံပြက်အနီး၌လှုပ်ရှားနေသောပိုးပရွက်တို့ကိုစောင့်ကြည့်သည့်အခါ၌၎င်းတို့တွင်ပရွက်အုံကြီးပျက်စီးသွားခဲ့တော်လဲဖြက်စီးမရနိုင်သည့်အရာတစ်ခုသည်ဆက်လက်တည်ရှိနေသေးကြောင်းကိုတွေ့ရမည်ဖြစ်ပေသည်။ယင်းသည်သာလျှင်ပိုးပရွက်တို့၏တကယ့်အင်အားဖြစ်ပေသည်။ထောင်ပေါင်းများစွာသောပိုးပရွက်များ၏လှုပ်ရှားမှု၎င်းတို့ဤစွမ်းရည်တက်တီကလည်းဤအချက်ကိုပြသလျက်ရှိလေသည်အလားတူပင်အော်တိုဘာလတဲသို့ရောက်သောအခါမော်စကိုမြို့တွင်အစိုးရဟူ၍မရှိတော့ချေသာသနာရေးအဆောက်အအုံဈေးရီပထိုးများအိုးအိမ်များဟူ၍လည်းမရှိတော့ချေသို့တော်လည်းမော်စကိုမြို့သည်ရန်သူတို့မသိမ့်ပိုက်သေးမီဩဂုတ်လတဲတုန်းကကဲ့သို့ပင်လှုပ်ရှားစီကားလျက်ရှိလေသည်မော်စကိုတမြို့လုံးမှာပျက်စီးခဲ့လေပြီတို့တိုင်အောင်စမ်းသပ်ဆုတ်ကန်၍မရတော့လေတကိုးစွမ်းပကားနှင့်ပြည့်စုံလျက်ဖြက်စည်း၍မရနိုင်သောအရာတစ်ခုကကြံရစ်ခဲ့ပေသေးသည်ရန်သူတို့မော်စကိုမှဆုတ်ခွာသွားသည့်အချိန်၌မြို့ရင်းသို့အစုလိုက်အပြုံလိုက်ဝင်ရောက်လာသူတို့မှအမျိုးအမည်များပြားလှသလောက်ရည်ရွယ်ချက်များလဲကွဲပြားခြားနာကြ၏အများစု၏ရည်ရွယ်ချက်ကလူရက်ယူငင်ရန်ဖြစ်လေသည်တို့ရတွင်၎င်းတို့အားလုံး၌တူညီသောရည်ရွယ်ချက်တစ်ခုလဲရှိသေး၏ရင်းမှအခြားမဟုတ်မော်စကိုဟုခေါ်သောနေရာသို့အမြန်ဆုံးရောက်ရှိကာထိုနေရာတွင်လှုပ်ရှားသွားလာရန်ပင်ဖြစ်ပေသည်ယက်တက်တပတ်အတွင်မော်စကိုမြို့၏လူဦးရေမှာ 15,000 ရှိလာ၍ယက်တက်တနှစ်ပတ်ကြာသောအခါ၌ 25,000 ဖြစ်လာခဲ့လေပြီဤသို့ဖြင့်လူဦးရေသည်တနေ့တခြားများပြားလာခဲ့၏1873ခုဆောင်းဦးပေါင်း၌ကမော်စကိုမြို့၏လူဦးရေမှာ1822ခုနှစ်ကထက်ပင်များပြားလာခဲ့လေပြီတို့တိုင်အောင်တိုးပွားမြဲတိုးပွားလျက်ရှိသေး၏မော်စကိုမြို့ထဲသို့ပထမဆုံးဝင်လာသောရုရှားလူမျိုးများမှာဗိုလ်ချုပ်ဝင်စင်ဂျီရိုတီဤတက်ခွဲမှကော့ဆက်မြင့်တက်သားများစင်ဂျီဖုံးရွာများမှလယ်သမားများနှင့်မော်စကိုမှထွက်ပြေးကအနီးပတ်ဝန်းကျင်တွင်ခိုးလုံနေသူများဖြစ်လေသည်မော်စကိုမြို့တွင်သို့ဝင်လာသောရုရှားလူမျိုးများသည်မော်စကိုမြို့ကြီးကိုပြင်သစ်တို့လူရက်ဖျက်ဆီးသွားခဲ့သည့်အဖြစ်ကိုမြင်သည့်၌ချမ်းသာမပေးကြဘဲအကျွမ်းအကျန်တို့ကိုလူရက်ဖျက်ဆီးကြပြန်သည်ဤသို့ဖြင့်ပြင်သစ်တို့အစပြိုးထားခဲ့သောလူရက်ချင်းအမှုကိုရုရှားတို့ကအမွေဆက်ခံ၍ဆက်လက်လှုပ်ဆောင်ကြပြန်သည်လယ်သမားတို့၏ရှေ့လျားလာသောလှဲဒန်းကြီးများသည်မော်စကိုမြို့တွင်သို့လှိမ့်ဆင်းလာကြကာအိမ်ပြက်များထဲတွင်၎င်းလမ်းမများပေါ်တွင်၎င်းစွန့်ပစ်ကြံရစ်ခဲ့သည့်ပစ္စည်းများကိုတဲဆောင်လျက်ပြန်လည်ထွက်ခွာသွားကြလေသည်ကော့ဆက်မြင့်တက်များကလည်းတဲဆောင်နိုင်သည်များကိုတဲဆောင်၍စခန်းသို့ယူသွားကြလေသည်အိမ်ရှိသူများကလည်းအခြားအိမ်များမှတွေ့သည်မပစ္စည်းများကိုသိမ်းယူကာမိမိတို့ပိုင်ပစ္စည်းဖြစ်လေဟန်ဖြင့်မိမိတို့အိမ်သို့ပြောင်းရွှေ့ယူငင်ခြင်းပြုကြလေသည်ဤသို့ဖြင့်ပထမအတုပ်လူရက်သူများရောက်၍မကြမီဒုတိယအတုပ်လူရက်သူများရောက်လာကြ၏ဒုတိယအတုပ်ရောက်ပြီးလျင်တတိယအတုပ်ရောက်လာပြန်၏လူရက်သူဥယျာဉ်သည်များသည့်ထက်များလာကာလူရက်ချင်းအလုပ်ပင်လျင်လွယ်လွယ်နှင့်ပြုလုပ်၍မရတော့ဘဲပုံစံအမျိုးမျိုးကိုဆောင်လာလေတော့သည်ပြင်သစ်တို့သည်လူသူစွန့်ခွာလေပြီးသောမော်စကိုမြို့ကြီးကိုသာတွေ့ခဲ့ကြ၏။သို့တော်လည်းကုတန်ရောင်းဝယ်ရေးဌာနများအစိုးရအဆောက်အအုံများသာသနာရေးအဆောက်အအုံများအဥ္စာပစ္စည်းများစသည်တို့ကိုတွေ့ရသေး၏။၎င်းတို့သည်အသက်ကင်းမဲ့လျက်ရှိကြတော်လဲတည်ရှိမြဲတည်ရှိနေကြသေး၏။ဈေးများဆိုင်ကနာကြီးများကုန်ရုံများဈေးဆိုင်များစပက်စီများ၎င်းတို့အားလုံးမှာပစ္စည်းအပြည့်ရှိသည်၎င်းတို့အားလုံးအပြင်ဆက်ယုံများအလုပ်ယုံများနန်းတော်များလူသုံးပစ္စည်းအသုံးအဆောင်တို့ဖြင့်ပြည့်လျက်ရှိသောတကြွယ်အိမ်များဆေးယုံများအကျဉ်းထောင်များ
အစိုးရအဆောက်အအုံများသူတမာစရဲ့များဖျားရှစ်ခိုးကြောင့်များစသည်တို့ကိုတွေ့ရ၏ပြင်သစ်တို့အနေကြလာသည်နှင့်အမျမြို့ကြီး၏ပုံမှန်အခြေအနေသည်တဖြည်းဖြည်းပြက်စီးလာခဲ့ကနောက်ဆုံး၌ပရုတ်ပရက်လူရက်တောင်းချမ်းမှု၏ရှုခင်းကြီးတစ်ခုအဖြစ်သို့ပြောင်းလဲလာခဲ့၏ပြင်သစ်တို့ကဆက်လက်လူရက်တောင်းချမ်းကြသည်နှင့်အမျမော်စကိုမြို့၏ဥက္ကဋ္ဌနှင့်လူရက်တောင်းချမ်းသူပြင်သစ်တို့၏အင်အားသည်လည်းပို၍ပျက်စီးလာခဲ့လေသည်။ထို့ရာတွင်မော်စကိုမြို့ကြီးထဲသို့ပြန်လည်ဝင်ရောက်လာသောရုရှားများ၏လူရက်တောင်းချမ်းမှုကအကျိုးတက်ရောက်မှုတစ်မျိုးဖြစ်ပေသည်။ရုရှားတို့လူရက်တောင်းချမ်းကြသည်နှင့်အမျလူရက်တောင်းချမ်းသူရုရှားဥယျာဉ်တိုးလာသည်နှင့်အမျမော်စကိုမြို့ကြီး၏ဥက္ကဋ္ဌနသည်တိုးပွားသည့်ထက်တိုးပွားလာကမြို့ကြီး၏ပုံမှန်အခြေအနေသည်ပြင်းပြန်စွာဖြစ်ထွန်းသည့်ထက်ဖြစ်ထွန်းလာခဲ့လေသည်။လူရက်တောင်းချမ်းသူများအပြင်အမျိုးမျိုးသောလူများလည်းမော်စကိုမြို့ထဲသို့ဝင်ရောက်လာကြ၏အချို့ကအထူးအစမ်းတပ်ဖွဲ့ကြည်လို့သောဖြင့်ဝင်လာခဲ့ကြ၏အချို့ကအစိုးရဝတ်တရားဖြင့်ရောက်ရှိလာကြ၏အချို့မှာကိုရီးကိုရာကိစ္စဖြင့်လာခဲ့ကြ၏၎င်းတို့အထက်၌အိမ်ပိုင်ရှင်များဖုံးတော်ကြီးများအစိုးရအမှုတန်းအရာထမ်းများဈေးတယ်များလက်လုပ်လက်စားများလယ်သမားများစသည်တို့ဖြစ်ကြ၏ခန္ဓာကိုယ်တွင်လဲပတ်သွားလာလျက်ရှိသောသွေးတို့သည်နှလုံးသို့စီးဝင်တကယ်သို့၎င်းတို့သည်လည်းမော်စကိုမြို့ထဲသို့စီးဝင်လာကြလေသည်ယတတပတ်အတွင်း၌ပစ္စည်းများကိုဖောက်ထွင်းလူရရန်လဲလွတ်များဖြင့်မော်စကိုမြို့ထဲသို့ဝင်လာသောလယ်သမားများကိုအာဏာပိုင်များကရပ်တန့်စေ၏ထို့နောက်ထိုလဲများဖြင့်အလောင်းများကိုမြို့ပြင်သို့ဖယ်ထုတ်စေ၏ဤသို့ပစ္စည်းတင်သွားသောလယ်သမားများကိုအာဏာပိုင်များကအလောင်းကောက်ခိုင်းသည်ဟုကြားသည့်အခါ၌အခြားလယ်သမားများသည်ဂျုံ၊ပြောင်း၊ကောက်ယိုးစသည်တို့ကိုတင်ဆောင်၍မော်စကိုမြို့တွင်သို့ရောက်လာခဲ့ကာအပြိုင်အဆိုင်ဈေးလျှော့၍ရောင်းကြ၏လယ်သမားများသည်လောက်ခများများရလိမ့်မည်အထင်ဖြင့်မော်စကိုမြို့တွင်သို့နေစဉ်နှင့်အမျှအစုလိုက်အစုလိုက်ရောက်ရှိလာကြ၏တမျိုးလုံး၌လည်းတစ်ခွဲသူအိမ်ဆောက်သူမီးလောင်ကျွမ်းသောအိမ်ဟောင်းကိုပြင်သူစသည်ဖြင့်ပြားပန်းခတ်မြဖြစ်လျက်ရှိကြ၏ဈေးတယ်များသည်ဈေးဆိုင်များ၌စတင်၍အယောင်းအဝယ်ပြုလုပ်လျက်ရှိကြ၏တဝက်တပြက်လောင်ကျွမ်းထားသည့်အိမ်များ၌အစာအသောက်ဆိုင်များကိုပြန်လည်ဖွင့်လှစ်စပြုကြ၏မီးလောင်ကျွမ်းခြင်းမရှိသောသူတမာဈေးရများ၌ဖုံးတော်ကြီးများသည်သူတမာအစီအဝေးများစတင်ကျင်းပကြ၏သူတမာဈေးရများမှပျောက်ဆုံးသွားသောပစ္စည်းများအတွက်ဒါယကာဒါယိကာမများကလှူဒန်းကြ၏အစိုးရအမှုတန်းများသည်၎င်းတို့၏ရုံးခန်းများ၌ဇပွဲများဗီဒိုများကိုပြန်လည်ခင်းကျင်းနေရာချကြ၏အောက်ချုပ်ရေးအာဏာပိုင်များနှင့်ရဲအဖွဲ့များသည်ပြင်သစ်တို့ယူမသွားနိုင်၍ခြံထားခဲ့သောပစ္စည်းများကိုမြို့သူမြို့သားများသို့ခွဲဝေပေးကြ၏အိမ်ရှင်များသည်အခြားအိမ်များမှပစ္စည်းများကို၎င်းတို့အိမ်ပေါ်သို့ယူတင်ကြ၏ကရင်မလင်နန်းတော်ထဲမှပစ္စည်းများကိုယူသွားချခြင်းအတွက်အပြစ်တင်ကြ၏အချို့ကပြင်သစ်တို့မှအိမ်အသီးသီးမှရှိသမျှပစ္စည်းများကိုလိုက်လံသိမ်းဆည်းကာတအိမ်ထဲ၌စု၍ထားခဲ့သဖြင့်၎င်းပစ္စည်းများကိုအရှိအတိုင်းပြန်လာသောအင်ရှင်အားပေးရမည်ဆိုလျင်တရားမျှတမည်မဟုတ်ကြောင်းပြောဆိုလျက်ရှိကြ၏အင်ရှင်များသည်ရဲအဖွဲ့ဝင်များကိုစဲရေးကြ၏လက်ထိုးကြ၏မီးလောင်ကျွမ်းသောအစိုးရပစ္စည်းများ၏တံပိုးကိုစဲစားတိုး၍ခန့်မှန်းကြ၏၎င်းတို့အားကယ်ဆယ်ထောက်ပံ့ခြင်းပြုရန်အစိုးရထံတောင်းဆိုကြ၏မြို့သူမြို့သားများသည်ဤသို့ပြုမြဲအမှုများကိုပြုလျက်ရှိသည့်နည်းတူမော်စကိုမြို့ဝင်ရော့စတော့ချင်းသည်လည်း၎င်း၏ပြုမြဲဖြစ်သောအမိန့်ပြန်တမ်းများကိုတစောင်ပြီးတစောင်ရေးထုတ်ခြင်းအမှုကိုပြုလျက်ရှိကြလေသည်။အခန်း15ဇန်နဝါရီလကုန်၌ပီယာသည်မော်စကိုမြို့သို့ရောက်ရှိလာခဲ့ပြီးနောက်မိမိစံအိမ်တော်၌မီးလောင်ကျွမ်းခြင်းမခံရသောအဆောင်တစ်ဆောင်တွင်နေထိုင်လျက်ရှိလေသည်။မြို့ဝင်ရော့စတော့ချင်းနှင့်တကွမော်စကိုမြို့သို့ပြန်လည်ရောက်ရှိလာသောအသည့်အကျွမ်းများကိုလည်းလိုက်လံနှုတ်ဆက်လေသည်။နောက်နှစ်ရက်ခန့်အကြာ၌ပီတာစပက်ရွှေမြို့တော်သို့သွားရန်လဲကြံရွယ်လျက်ရှိလေသည်မော်စကိုမြို့သူမြို့သားအလုံးသည်အောင်ပွဲအထိန်အမှတ်များကျင်းပလျက်ရှိလေရာအသောဝင်စားပြုလာသောမြို့ပြက်ကြီးသည်လူလွန့်လှုပ်ရှားလျက်ရှိလေသည်ပီယာကိုတွေ့လျင်အလုံးကဝမ်းသာကြ၏ပီယာကိုလာတွေ့ကြ၏ပီယာ၏အဖြစ်အပျက်များကိုမေးမြန်းစုံစမ်းကြ၏ပီယာသည်၎င်းတို့အလုံးကိုဖော်ရွေစွာဆက်ဆံတော်လဲစကားအလွန်အကျွံမပြောမိအောင်များစွာတတိထားလျက်ရှိ၏မည်သည့်နေရာတွင်နေမည်နီစံအိမ်တော်များကိုပြန်၍ဆောက်အုံးမည်လောပီတာစပက်ရွှေမြို့တော်ကိုမည်သည့်ရက်လောက်တွင်သွားမည်နီမည်သူအတွက်လက်ဆောင်ထုတ်ကလေးတစ်ထုပ်ယူသွားနိုင်သလောစသည့်ပေးဖွဲသောမိဂွန်းများကအစာ
ကြီးကျယ်သောမေကွန်များအထိပီယာသည်မြည်သည့်မေကွန်ကိုမျှအတိအကျမဖြစ်ပဲဟုတ်ကဲ့ဖြစ်ပါလိမ့်မယ်သို့မဟုတ်ကျွန်တော်လဲဒီတိုင်းထင်ပါတယ်စသဖြင့်မယုံမလွန်သာဖြေချခြင်းပြုလေသည်မျိုးစားကြီးရော့စတော့ဖ်တို့မိသားစုမှာကိုစထရိုမာတွင်ရောက်ရှိနေသည်ဟုပီယာကြားရ၏တို့ရတွင်ပီယာသည်နာတာရှအကြောင်းကိုများစွာမတွေးမိတော့ချေအကယ်၍တွေးမိပြန်လျင်လေထိုအတွေးသည်ရှေဝေးသောအတိတ်ကာလကကြည်နူးပွဲအဖြစ်အပျက်တရက်ကိုပြန်လည်တွေးခြင်းမျိုးမျှတာဖြစ်လေသည်ပီယာသည်သူ့ကိုယ်သူလူမှုကိစ္စများလူမှုဝတ္တရားများမှကင်းဝေးလျက်ရှိသည်ဟုထင်ယုံမျှမကကိုဒုက္ခကိုရှာသည့်အဖြစ်မျိုးဟုသူထင်သောအချစ်ကိစ္စမျိုးမှလည်းကင်းဝေးလျက်ရှိသည်ဟုထင်လျက်ရှိလေသည်မော်စကိုမြို့သို့ရောက်ပြီးနောက်တတရမြောင်နေ၌မင်းသမီးလေးမေရီလည်းမော်စကိုတွင်ရှိနေသည်ဟုသောသတင်းကိုပီယာသည်မင်းသမီးကြီးဒရူဘက်စကာယာထံမှကြားသိရ၏မင်းသားကလေးအင်ဒရေးကွယ်လွန်ခြင်းနှင့်တကွမင်းသားကလေးအင်ဒရေး၏ကြေကွဲဖွဲ့ကောင်းလာသောဖြစ်ရများသည်ပီယာ၏ခေါင်းထဲ၌စွဲညှိလျက်ရှိကြရာမင်းသမီးလေးမေရီ၏သတင်းကိုကြားရသည်နှင့်ပီယာအဖို့ထိုအကျွေးထိုအဖြစ်တို့သည်အသစ်ပြန်ဖြစ်လာကြ၏မင်းသမီးလေးမေရီမော်စကိုတွင်ရောက်ရှိနေကြောင်းဘော့ဇီဗီဇင်ကာလမ်းရှိဆန်အိမ်မှမီးလောင်ကျွမ်းခြင်းမရှိကြောင်းယခုထိုဆန်အိမ်၌နေထိုင်လျက်ရှိကြောင်းကိုညစာစားပွဲတစ်ခုတွင်ကြားရသည်၌ပီယာသည်ထိုနေ့ညမှပင်မင်းသမီးကလေးမေရီထံသို့ကာယထားတစည်းဖြင့်ထွက်လာခဲ့သည်လမ်းတစ်လျှောက်၌လည်းမင်းသားကလေးအင်ဒရီ၏အကြောင်းနှင့်တကွမိမိတို့နှစ်ဦးယဉ်နီးကြပုံမိမိတို့နှစ်ဦးသားတွေ့လျင်စကားလက်ဆုံကြတတ်ကြပုံတို့ကိုတွေးလာခဲ့၏ဘိုရိုဒီနိုတိုက်ပွဲ၌နှစ်ယောက်တွေ့ကြစဉ်စကားပြောခဲ့ကြပုံကိုအထူးအမှတ်ရမိလေသည်ဘိုရိုဒီနိုတိုက်ပွဲမှာတွေ့တုန်းကတော့မင်းသားကလေးအင်ဒရီရဲ့စိတ်ထက်ဟာတိတ်ပြင်းထန်လွန်းနေသူ့အယူအဆတွေဟာလည်းခါးသီးလွန်းနေသူ့ခမရတိတ်သွားတော့လဲပဲဒီခါးသီးပြင်းထန်တဲ့စိတ်တွေရှိတုံးမဲလားမသေးခင်မှာလူဘဝကြီးရဲ့အတိတ်ပဲကိုမှတိတ်သွားပါလေရဲ့လားပီယာသည်ဤသို့တွေ့၏ထို့နောက်ကာရာတာယက်အကြောင်းကိုလည်းအမှတ်ရလာ၏ကာရာတာယက်တိတ်ဆုံးခဲ့ရပုံကိုလည်းမြင်ယောင်လာ၏ပီယာသည်မင်းသားကလေးအင်ဒရီနှင့်ကာရာတာယက်တို့နှစ်ဦးကိုနှိုင်းရှင်ကြည့်မိသည်၎င်းတို့နှစ်ယောက်ကအဆအဆအယားယားကွဲပြားခြားနားကြတော့လေ၎င်းတို့နှစ်ဦးအသက်ရှင်နေထိုင်ခဲ့ကြပုံချင်းတည်ခဲ့ကြပုံချင်းပီယာ၏ချစ်ကျွမ်းဝင်မှုကိုခံခဲ့ကြရပုံချင်းမှကအတူတူပင်ဖြစ်ပေသည်ပီယာသည်ရှင်လန်းခြင်းမရှိသောနှလုံးဖြင့်မင်းသားကြီးဘိုလကွန်စကီ၏ဆန်အိမ်တော်သို့ကာယထားကိုမောင်းလာခဲ့သည်ဆန်အိမ်ကြီးမှမိကွင်း၍ကြံရစ်ခဲ့၏အပြက်အစီအနှဲငယ်ရှိတော့လေအသွင်အပြင်မှာကပြောင်းလဲခြင်းမရှိချေတကားဝမှတငယ်တော်တယောက်ကပီယာကိုစီးကြိုခြင်းပြုလေသည်မင်းသားကြီးဘိုလကွန်စကီမရှိတော့လေဤဆန်အိမ်ကြီးတွင်ယခင်အစဉ်အလာများသည့်ဆက်လက်တည်ဆဲပင်ဖြစ်သည်ဟုထိုတငယ်တော်ဤသုံးမှုန်တင်းမှသောမျက်နှာသားကပြောပြတကယ်သို့ရှိ၏ထိတ်ထားလေးမေရီသည်၎င်း၏အဆောင်သို့ဝင်ပြေးဖြစ်ကြောင်းဧည့်သည်များကိုတင်းငွေနေများ၌သာလက်ခံတွေးဆောင်ခြင်းပြုကြောင်းဖြင့်တငယ်တော်ကပြောပြ၏ငါလာတယ်လို့ပြောပါကွာထိတ်ထားလေးဆင်းတွေ့ခြင်းတွေ့မှာပါပီယာကဆို၏မှန်ပါပုံသူကားများထားရခန်းဆောင်နဲ့ကြွပါခဏအကြာ၌တငယ်တော်သည်စာပြเสียကြီးဆေးလေးနှင့်အတူထွက်လာလေသည်မင်းသမီးလေးမေရီသည်ပီယာကိုတွေ့လို့လာကြောင်းအပေါ်ရက်ရှိမိမိ၏ခန်းဆောင်သို့ကြွစီလိုကြောင်းယခုကဲ့သို့အပေါ်ထက်သို့ဖိတ်ခေါ်ခြင်းကိုခွင့်လွှတ်စေလိုကြောင်းဖြင့်မင်းသမီးလေးမေရီကမှားလိုက်သည်ဟုဒီဆေးလကပြောပြ၏ဖယောင်းတိုင်တတိုင်းသာထွန်းညှိထားသည့်ခန်းဆောင်ထဲ၌မင်းသမီးလေးမေရီသည်ထိုင်ဆောင်လျက်ရှိ၏၎င်းနှင့်အတူဝိယုံအနက်ကိုဝတ်ထားသူတဦးလည်းရှိလေသည်မင်းသမီးလေးမေရီသည်မိမိအပား၌မိမက်ပေါ်တယောက်အမြဲတမ်းထားလေးရှိခြင်းကိုပီယာသတိရ၏တို့ရတွင်ထိုမိမဖော်များမှာမြည်သူမြည်ဝါဖြစ်၍မည်သည့်အသွင်တရံရှိကြောင်းကိုကပီယာသည်မည်သည့်အခါကမျှတတိမထားခဲ့ဘူးချေသိလဲမသိခဲ့ချေပီယာသည်ဝိယုံနှင့်ဝတ်ထားသည့်မိမကိုကြည့်ကဧကန်နထိတ်ထားလေးရဲ့မိမပေါ်တူဖြစ်မှာပဲဟုတ်ပါမန်မျှတာတွေးလိုက်မိသည်မင်းသမီးလေးမေရီသည်ထ၍စီးကြိုကလက်ကမ်းလိုက်၏ပီယာကမင်းသမီးလေးမေရီ၏လက်ခုံကိုနမ်း၍နှုတ်ဆက်သည်မင်းသမီးလေးမေရီသည်ပီယာ၏တမျိုးတဖုံပြောင်းလဲနေသောမျက်နှာကိုကြည့်လျက်မသေးလို့တွေ့ကြရပြန်ပြီနော်မောင်တော်လေးကတော့တည်တဲ့အချိန်ထိမြို့သားလေးအကြောင်းကိုပြောလိုက်ရတာတဖွာဖွာပဲမင်းသမီးလေးမေရီသည်
ပီယာကိုကြည့်ရမှမိမဘဘောကိုရှက်စနိုးဖြင့်လှမ်းကြည့်လိုက်သည်ပီယာပင်လျင်မင်းသမီးလေးမေရီ၏ရှက်စနိုးဟန်ကြောင့်အံ့အားတင်သွား၏မျိုးစားလေးချောချောမောမောလွတ်လာတယ်လို့ကြားရတော့ထိတ်ထားဖြင့်ဝမ်းသာလိုက်ရတာထိတ်ထားလေးအဖို့တော့ဒီတဲ့ဟာပထမဆုံးကြားရတဲ့မင်္ဂလာတဲ့မှာပဲမင်းသမီးလေးမေရီသည်မသားရသောအမူအရာဖြင့်မိမဘဘောကိုထမ်းရွေ့ကြည့်ပြန်သည် ထို့နောက်ပီယာကိုတစုံတရာပြောတော့မည်ဟုပီယာပတ်လှဲ့လိုက်၏ပီယာကကြားဖြတ်၍ကျွန်တော်လဲဘာမှမသိရဘူးထိတ်ထားလေပီယာကဆို၏တိုက်ပွဲမှာကြာသွားပြီလို့ပဲကြားရတာပဲကြားရတဲ့တဲ့ရင်ကလည်းတဆင့်စကားတဆင့်ကြားပဲနောက်တော့မြို့သားကြီးရော့စတော့မိသားစုနဲ့တွားထွေလို့သူတို့ကပဲပြုစုထားတယ်လို့ကြားရတာပဲကြမ်းကြမ်းဖန်ဖန်စုံစည်းမှစုံစည်းတတ်ပလေနော် ပီယာကခတ်သွက်သွက်ပြော၏ပီယာသည်မိမဖို့၏မျက်နာကိုလှမ်းချမိပြန်၏မိမဖို့သည်အာယုံစူးစိုက်လျက်မိမိအားတနာကျင်နာသောမျက်လုံးများဖြင့်ကြည့်လျက်ရှိခြင်းကိုပီယာသတိပြုမိ၏ထို့သောသတိပြုမိရာကစကားပြောနေစဉ်ပတ်ဝန်းကျင်ကိုလှည့်၍အကဲခတ်ကြည့်တတ်သူတို့ခံစားရမြဲတမတာအတိုင်းဝိယုံနှင့်ဝတ်ထားသည့်မိမဖို့သည်တစ်ဖက်သားကိုတနာကျင်နာတတ်၍စိတ်ကောင်းနှလုံးကောင်းရှိသောတတ္တဝါတစ်ဦးဖြစ်ကြောင်
အတားအဆီးဖြစ်မည်သူမဟုတ်ကြောင်းကိုလည်းပီယာသိလိုက်၏။တို့ရတွင်ပီယာကမျိုးစားကြီးရော့စတော့မိသားစုနာမည်ကိုထုတ်ဖော်ပြောလိုက်သည်နှင့်မင်းသမီးလေးမေရီ၏မျက်နှာထားမှာတာ၍ရှက်ကြောက်အားနာသောအသွင်ကိုဖော်ပြလျက်ရှိခြင်းကိုပီယာသတိပြုလိုက်မိသည်။ဂျပန်မင်းသမီးလေးမေရီသည်ပီယာ၏မျက်နှာနှင့်ဝဲယုံနှင့်ဝတ်ထားသည့်မိမဘော်၏မျက်နှာကိုတလဲစီကြည့်လျက်ရှိ၏။ပြီးမှမျိုးစားကလေးတို့ကိုတကယ်မမ
拉巴的脑开念的瓜飘到奴念的面那个的卡太远几米边的。头卡内比亚念尼在眼里的阿亚的哭比亚没了你的阿亚的哭秋大念路不会高见他不摸的阿亚的哭的到巴的面龙月几米的嘛比亚阿塞几列续的哭比亚天慢来米的。阿片来不地面的他个奶奶某呢你哪个对了呢阿大个来看飘飘片你的。奶奶来人要你的。都让我好难不奶奶生的路路让事业。比亚的一度追烈是的。那他下来妹妹的美瑞个飘来的。头看来比亚阿塞几烈是的面楼面念的瓜多面哪不耐阿飘的哭的下单子飘来的。头阿飘的看开锁飘亚的阿飘九三月飘亚的阿飘阿塞月飘亚的阿飘没有飘月。不打单机带你到这个内月一半拉波庙内住里的。多亚人哈拉到托这个家嘛每桶电片到里边里面的温药拉开里呀托里边里面的比亚一直过龙过蓝山端子里的。比亚的托里边里面过没了内开的嘛价格比便宜。这库给到的前面人托里边里面的带看拉里面后比亚龙王没听爱去。托里边里面的比亚一直过龙谷会员个阿摩耶南片八片蒙同意。偷偷表弟阿卡奈个比亚奈米地等的亚面没洗了去。洗脸没洗奶了去。偷唯有奶奶没马跑的拿到下边撇意。拿到下过比亚切意。偷的人个奶比亚一人得人洗到六万切的谷地没得米勒没瑞一洗转了高拿到下一洗转了高。那时候拉刚果然一血转拉刚阿天达宝来伊。比亚古那边托六万七的拉刚一人在人跟我那个的个得里没他没个接。比亚的王大龙的片也拿人你也来伊。现在拿钱经过来看啥呀伊。比亚的因着变你到秘密一阿片个碰鬼人就啥伊。多亚人秘密碰鬼人就啥这个目秘密的拿他下过七年比手的阿切个妹妹果然一血转了高拿他下一血转了高妹妹的美瑞一血转了高把婆阿姬抱拉开了边。这个龙片突破表述经历并连一面天下月一面抱乱难来面的天界。哦妈妈要来对亚路天马耶。哦比亚的哥哥哥变月那等的意。多亚人妹妹的美瑞那表了啥子高高三来表述的阿卡奈个。
Pia di nada shangoda maja kana chini midi. Pia imi nadi le yedi te ye la i. Chao yon jen ne pyo shun jen do yo tui liya shido se lo shamu di le bien ten di te bien ten la ge di. Takadiyanduin Pia di saka asa asa mishibe pyo so liya shiga takadiyan nai le she se pyo ya mi saka go me liya shi le di. Nada shago Pia tiri matha ke mi jema nada shadi Iniyato yashi nele mihu mamyo lingge jen chong pi. Nada shago mamma mige jema, yaku nada shane, jakin tu no song twigge do nada sharu a pion le chi pion le ne jen chong pi. Nada shadi, pain chonga a ta yi pioto li a shi. Toyare, todo pain chong pioto ne jen chong mamma mi jema hoje. Pia mamma mi jem piyati a jama. Lubowago chin nep yo shun di a pion pian, tau pali a shi di mian lo mian ne de qua pieto, nada sha I mian abo nai. Pia wen la di a chenga a pion so yi a ye yang mian matuya do chanda pile di. Tozenga, nada sha I mian lo mian di, tana chena tato a ye yang, wan ne chi guezwa susan li a shi do a ye yang do pianta, pon luan ne gale di. Pia di, saga pionis in night, injury pian li a shi do le, nada sha ramu, injury ma piace. Nyanna to Kulo, when Tain Taupa Lazi do Shun Lan Chen Pianta, Piago don't be a lia shilidri. Akansa Chow Nyamale, Taitane cana lani barem yozali. Menemili miriga soe. Uido musagine, musagro girole, machageme mosco go yon la jaro maba. Musagro jicamale, totoko choncha toashare. Tia tema, nyamaha le gong gong majamaro, tamaro jimiago, piaya also be laila kerabe. Uiro musagine, musagro giro neo salonga, nyamahu, taitane to tela dele. Eh, ku temaro, same a gonziane macho yare ain't on ye, lo mashiva ule. Piaga, nada sha patu, leju pioe. Pita cha sonaga, a gurugo, resha piao jata to la kere nebo. A cocura mien layare. Emetem pio tesha at the negli. Nada shadi, piago chi. Pia is a gamiago, don't pianto apian. Nada sha im yellomiati, taupa, buce la jai. Ili, balube piopio, balube pipi, pi nancy arom shupo. Dilot the ball gombi, dilot piopio ni tete the negli, ma shuipi, teare, lube. Dikichirema, jonchi jemashi ben ne lule kaparele. Menemile miriga soe. Hode, hode, a mame. Piaga, katwato em biolati. Papilum manalego. Nada shaga, pia im yalomiago, susai chi yu mei. Papilum mayamale nyamaye. Menemile miriga pie. Lupo ajigo, jo kain toapire no. Nada shadi, menemile miri isaga a songo masanobe, pia pato lanchi lai piandi. Papilo le soro, a gorugo o so nere peata kenta ba shire sorago, lakan yonchi dumia madalien, taitaro nyamaro ye sonsho mumyogo didi nyenye ne yen sai nai lobe. Nada shadi, saga pioyan pasago, bien lai bima, jalai. Piadi, menemile miri pato le yue. Menagli injury, quello, anesa yapongo, mamia lia shidi. Piadi, injury, piacemashirobe, dinyesa, pula, pipi. Toyare, mimi I lo lechendi, damaho chim piaque, duake, lebi, who, say twin, tem mamidi. Jaku echena, mimi is a gardacon, a load kudi, a ya yago, son piati, who ten e. To son piachati, kaba loca jina, a chatumia apo, a yemachi la dole. Mimi apo, de ye shen ye demia, a ye chi di hu le ten e. Tojao, piadi, saga pio ye, mimi is saga miago, nada shaga, mido can you le mi ne hu tweet all ye shi lady. Piadi, nada sha aloja, nada sha da bocha, saga miugo, pio so gemeshi dole, mimi pio demia sagago, nada sha e shoot down man ne ye tweet chi ne midi. Menemile meri di, mimi yao doa di a chain twin, tweya do. Menagli injury e widena a che inigo, pio pia lia shidi. Ike sam yogo, pian pio ya nai, when le tachati tamada dai, menemile miri di, ma pio chin, pio chin, pio lia shi. Toyare, say ma gonta pian, show me lia shido, pia imianata, pia imigomia,
စိတ်အားထက်သန်စွာစုံစမ်းမေးမြန်းလျက်ရှိသောအမှုအရာတို့ကြောင့်မင်းသမီးလေးမေရီမှလည်းမိမိကိုယ်တိုင်ပြန်လှန်မတွေးလိုတော့သောရှုခင်းမြင်ခင်းကိုအသေးစိတ်ပြောပြနေသည်။"အိုးဟုတ်လား။ဖြစ်မှဖြစ်ရလေ။"ပြီးရသည်ကိုကိုရှေ့သို့ညွတ်ကန်း၍နားထောင်ရင်းတဖွာဖွာပြောလျက်ရှိ၏။ဒါဖြင့်အဲ့ဒီအချိန်လောက်ကစပြီးသူ့ကိုယ်သူအားလျှော့လိုက်ပြီဆိုပါတော့။"အင်းရောင်ရင်းဟာကဘာလောကကြီးမှာလုံးဝကောင်းမွန်မြင့်မြတ်ခြင်းကိုရှာခဲ့တယ်။ဒါကြောင့်သေခြင်းတရားကိုမကြောက်တော့ဘူး။တကယ်လို့သူ့မှာမကောင်းမှုရဲလို့ရှိခဲ့ရင်ဒုစရိုက်ရဲလို့ရှိခဲ့ရင်လေဒါဟာသူ့ပျောခါကြောင့်ဖြစ်ရတာမဟုတ်ဘူး။သူ့စိတ်လျှော့လိုက်ပြီးတဲ့နောက်တော့အမတော်ထိတ်ထားကိုမြင်လိုက်ရတော့သူ့ခမဘဲကလောက်များဝမ်းသာရှာလိုက်မလဲနော်။ပြီးရသည်ဤသို့ပြောရမှမျက်ရည်ရှမ်းလျက်ရှိသောမျက်လုံးများဖြင့်နာတာရှာကိုကြည့်လိုက်၏။နာတာရှာ၏မျက်နာသည်မဲ့လျက်ရှိ၏။နာတာရှာသည်မျက်မှောင်ကုပ်ပြီးနောက်မျက်လွှာကိုအောက်သို့ချထားလိုက်သည်။၎င်း၏စိတ်တွင်စကားပြောရမည်လောမပြောဘဲနေရမည်လောဟုဝေခွဲမရအောင်ဖြစ်လျက်ရှိလေသည်။ဟုတ်ပါရဲ့အကို။သေခြင်းတရားကိုတည်တည်ငြိမ်ငြိမ်ရင်ဆိုင်နိုင်ခြင်းဟာပျော်ရွှင်ခြင်းပါပဲ။နာတာရှာကယင်တွင်မှလှိုက်၍ထွက်လာသောအတန်ဖြင့်တည်ငြိမ်စွာဆို၏။နာတာရှာအဖို့တော့သူဒီလိုတည်တည်ငြိမ်ငြိမ်ယင်ဆိုင်သွားတာကိုမြင်ရတာသိပြီးစိတ်ချမ်းသာတာပဲ။နာတာရှာကခိတရက်လိုက်၏။ပြီးတော့နာတာရှာခန်းဆောင်ထဲဝင်သွားတော့သူကဒီလိုအချိန်မျိုးကိုစောင့်နေတာကြားပါပြီတဲ့။နာတာရှာ၏အတန်သည်တိမ်သွား၏။နာတာရှာ၏မျက်နာသည်ညည်းရဲလာ၏။နာတာရှာသည်ဒူးပေါ်တွင်တင်၍ပတ်တာဆက်တကဲသို့ဆက်ထားသောလက်နက်ဖက်ကိုညှိ၍အနိုင်နိုင်ချုပ်တီးထားရကမျက်နာကိုမော့၍စကားဆက်ပြန်သည်။မော်စကိုကထွက်လာခါစတုန်းကတော့နာတာရှာလည်းဘာမှမသိခဲ့ပါဘူး။သူ့အချောင်းကိုလည်းမမေးရဲဘူး။နာတာရှာတို့လှဲတိုက်နဲ့အတူပါလာတယ်ဆိုတာဆွန်ညာလာပြောမှသိရတော့တာပဲ။ယောဂအခြေအနေကဘလောက်အထိဖြစ်နေတယ်ဆိုတာလည်းမသိဘူး။ပါလို့ရမှန်းလည်းမသိဘူးသူ့ကိုသွားတွေ့ပြီးသူ့အပားမှာပြုစုကျင်တာပဲရှိတယ်နာတာရှာကအတန်တုံတုံနှင့်ပြော၏နာတာရှာ၏အသက်ရှူသံသည်ပင်မြန်လျက်ရှိ၏ထို့နောက်လန်ခီးတစ်လျှောက်၌ရတတက်သုံးဘက်လုံးလုံးမင်းသားကလေးအင်ဒရီအပားမှာစောင့်ရှောက်ပြုစုခဲ့ပုံယာရိုစလာဗာတွင်ပြုစုခဲ့ပုံစသည်များကိုပြောပြလျက်ရှိသည်နာတာရှာသည်ဤအကြောင်းများကိုမြည်သူမျှမပြောဘူးသေးချေပြာသည်မျက်လုံးတွင်မျက်ရည်အဝဲသားပါးစပ်အဟောင်းသားဖြင့်နားထောင်နေသည်။နာတာရှာ၏စကားများကိုနားထောင်လျက်ရှိသည့်အတော်အတွင်း၌ကပြာသည်မင်းသားကလေးအင်ဒရီ၏အကြောင်းကို၎င်း၊သေခြင်းတရားအကြောင်းကို၎င်း၊နာတာရှာပြောဆိုသည့်အကြောင်းအရာများကို၎င်းမတွေးမိတော့ချေ။နာတာရှာ၏စကားများကိုနားထောင်ရင်နာတာရှာကိုတနာရွေသာနေမိသည်။အရွယ်နှင့်တောကမမျှအောင်တွေ့ရသည့်နာတာရှာအဖြစ်ကိုသာဂယုဏတတ်နေမိသည်။မင်းသမီးလေးမေရီသည်မျက်ရည်များကိုချုပ်ကြည့်ရာကမျက်မှောင်ကုပ်လိုက်လျက်နာတာရှာ၏အပားတွင်ဝင်ထိုင်လိုက်သည်မင်းသမီးလေးမေရီသည်သူ့မောင်တော်မင်းသားကလေးအင်ဒရီကွယ်လွန်ရပုံနှင့်တကွနာတာရှာ၏အချစ်ကိုနာတာရှာထံမှယခုအချိန်ပထမဆုံးကြားရခြင်းဖြစ်လေသည်နာတာရှာကလည်းဤအကြောင်းကိုဖွင့်ပြောမှဖြစ်မည်ဟုယူဆကာဖွင့်ပြောခြင်းဖြစ်ဟန်တူလေသည်ဤသို့ဖွင့်ပြောရခြင်းကြောင့်နာကျင်သောဝေဒနာကိုခံစားရတော့လေရင်ထဲမှပေါက်ပါသွားသည်ကအမှန်ပင်ဖြစ်လေသည်နာတာရှာသည်နှလုံးသားထဲတွင်ရှိသောလျှို့ဝှက်ချက်များနှင့်တကွအသေးစိတ်အချင်းအရာများကိုပြောပြလျက်ရှိလျာနာတာရှာ၏စကားမှဆုံးမှဆုံးပါအုံးမည်လောဟုပင်အောင်းမေရ၏ပြောပြသားကိုထပ်ပြောသည့်အခါပေါင်းလည်းမရည်နိုင်ပြီထိုအခိုက်တူတော်မောင်ဘိုးရီချစ်မင်းသားလေးအိတ်ချိန်သို့ရောက်ပြီဖြစ်၍နှုတ်ဆက်ဖို့လွှတ်လိုက်ရမည်လောဟုသောစာပြဆရာဒီစေအီအတန်သည်တကားဝမှပေါ်ထွက်လာ၏နာတာရှာတည်တလောက်ကတော့ဒါပါပဲနာတာရှာကဆို၏ဘိုးရီချစ်မင်းသားကလေးဝင်လာသည့်အခါ၌နာတာရှာသည်ရုပ်ခနေထကတကားစီသို့ထွက်သွား၏တကားမှာခန်းစီဖုံးထားသဖြင့်နာတာရှာသည်တကားကိုခေါင်းနှင့်ဝန်းဆောင်မိသည်၏ထိုနောက်၌ကနာတာရှာသည်နာကျင်၍လောဝမ်းနည်း၍လောမပြောတတ်ရှိုက်တန်နှင့်အတူခန်းဆောင်အပြင်သို့ထွက်သွားလေသည်ပြာသည်နာတာရှာပျောက်ကွယ်သွားသောတကားဝကိုငေးကြည့်ကြံရစ်ခဲ့၏နာတာရှာထွက်သွားသည့်နောက်၌ပြာသည်
ကဘာလောကကြီးတွင်တယောက်တည်းနေရသူကဲ့သို့ဟာလာဟင်းလင်းဖြစ်၍ကြံရစ်ခဲ့သည်။မြည်သည့်အထွက်ကြောင့်ဤသို့ဖြစ်ရသည်ကိုမူစဉ်းစား၍မရချေ။မင်းသမီးလေးမေရီကခန်းဆောင်တဲသို့ဝင်လာသောဘိုး၏ချစ်မင်းသားလေးကိုနှုတ်ဆက်၍ချောင်းဟန့်တန်ပြုသည့်အခါကျမှပီယာသည်သတိပြန်ရလာ၏။ဤသို့စိတ်ဝမ်းကြေကွဲနေသည့်အခါအတန်၌ဖအေဒူဘိုး၏ချစ်မင်းသားလေး၏မျက်နှာကိုမြင်လိုက်ရသည်တွင်ပီယာမှရင်ထဲတွင်စိုနစ်လာလေသည်။ထို့ကြောင့်ပီယာသည်ဘိုးအချင်းမင်းသားလေးကိုနမ်းပြီးနောက်အိတ်ထဲကလက်ကင်ဘဝကိုထုတ်လျက်ပရင်ပေါက်စီသို့ထလာခဲ့သည်။ပီယာသည်မင်းသမီးလေးမေရီကိုနှုတ်ဆက်၍ပြန်သွားလိုတော်လဲမင်းသမီးလေးမေရီကတားထားသည်။နေပေါင်းမြို့သားလေးရဲ့ထိတ်ထားတဲ့နာတာရှာဟာတခါတခါဆိုရင်နှစ်ချက်တီးကျော်အထိအိတ်လို့မပြောကြဘူး။မသွားပါနဲ့ဦး။ထိတ်ထားညလေစာအပြင်ခိုင်းလိုက်ပါဦးမယ်။အောက်ထပ်ကိုဆင်းနေပါ။ထိတ်ထားတို့လည်းလာခဲ့ပါမယ်။ခန်းဆောင်တဲမှပီယာထွက်ခွာကနေနိုင်မင်းသမီးလေးမေရီကနာတာရှာဟာသူ့အကြောင်းနဲ့ပတ်သက်လို့ဒီလောက်ကြာကြာတခါမှမပြောဘူးပထမဆုံးအချိန်ပြောခြင်းပဲဟုတ်လမ်းပြောလိုက်ပြီ